ပန်းပန်းနဲ့ OG fan တွေရှိလားမသိဘူးနော်ကျွန်တော်ဒီနေ့သတို့ပုံဆွဲပြမယ်ဗျကြည့်ရှုအားပေးပါဦပန်းပန်းနဲ့ OG ပုံဖြစ်ပါလေ။ကျေးဇူးပါ။